daily word ဖြစ်ကနေပြန်လည်ပြီးတော့မှကြိုဆိုပါတယ်ဒီနေ့မှာကျွန်တော်တို့ပဋိဇံအကြောင်းကိုဆက်လက်ပြီးတော့မှဘုရားအစဉ်ချင်းဖွင့်ရအတွက်ဖိတ်ခေါ်ပါတယ်ဒီနေ့မှာကျွန်တော်တို့တန်ရှင်းသောဝိညာဉ်တော်၌ပဋိဇံအကြောင်းကိုနည်းနည်းလေးကျွန်တော်တို့ပြောသွားမယ်အဲ့တော့ဒီတန်ရှင်းသောဝိညာဉ်တော်၌ပဋိဇံအကြောင်းကိုကျွန်တော်တို့ပြောတဲ့အခါမှာကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာထဲမှာမှားယွင်းဆုံးနဲ့ကျွန်တော်တို့တွေ့နေတဲ့အချက်တွေကဘာကြောင့်လဲဆိုတော့တန်ရှင်းသောဝိညာဉ်တော် ဤ ဗတ္တိဇံနဲ့တန်ရှင်းသောဝိညာဉ်တော် ၌တနည်းအားဖြင့်တန်ရှင်းသောဝိညာဉ်တော်အထဲသို့ဗတ္တိဇံဒီမတူကြောင်းကိုကျွန်တော်တို့ကရှင်းရှင်းလင်းလင်းနဲ့မသိထားတဲ့အတွက်ကျွန်တော်တို့ကလွဲမနေခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကနံပါတ်1မှာတန်ရှင်းသောဝိညာဉ်တော် ဤ ဗတ္တိဇံကိုကျွန်တော်တို့ကပြောပြီးသွားပြီတန်ရှင်းသောဝိညာဉ်တော်ကကျွန်တော်တို့ကိုပေးတဲ့ဗတ္တိဇံဟာဆိုရင်ကယ်တင်ခြင်းရတဲ့နေ့မှာကျွန်တော်တို့ခရစ်တော်အထဲကိုကျွန်တော်ရောက်စီခြင်းဖြစ်ပါတယ်အဲ့ဒါဒီတန်ရှင်းသောဝိညာဉ်တော် ဤ ဗတ္တိဇံဆိုတော့အခုချိန်မှာကျွန်တော်ယုံကြည်သူချင်းချင်းတင်ဝိညာဉ်တော်ရဲ့ဗတ္တိဇံရပြီလားလို့မေးကြတဲ့အခါမှာအမှန်တကယ်ဆိုရင်ကျွန်တော်တို့ကယ်တင်ခြင်းရပြီလားလို့မေးတာနဲ့အတူတူပဲဖြစ်ပါတယ်ဒါပေမဲ့အခုချိန်မှာကျတော့အဲ့လိုမဟုတ်တော့ဘဲနဲ့ဝိညာဉ်တော် ဤ ဗတ္တိဇံရပြီလားလို့မေးတဲ့အခါမှာတန်ရှင်းသောဝိညာဉ်တော် ၌ ဗတ္တိဇံခံပြီးပြီလားလို့တချို့တွေကအဓိပ္ပာယ်တက်ရအောင်မေးကြတာပေါ့အဲ့ဒီခါကျတော့ဒါဒီကလွဲမှားခြင်းဖြစ်ပါတယ်အဲ့ဒါအဲ့ဒီကနေပြစင်ပြင်တို့ကသုံးသင်ချက်တွေမှားလာတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်အသေးစိတ်ကျွန်တော်နှုတ်ကပတ်တော်ကိုကြည့်ဖို့လိုအပ်ပါတယ်အဲ့တော့ဒီနေ့မှာကျွန်တော်ကြည့်မှာကတန်ရှင်သောဝိညာဉ်တော် ဤ ဗတ္တိဇံမဟုတ်ဘဲနဲ့တန်ရှင်သောဝိညာဉ်တော် ၌ ဗတ္တိဇံကိုကျွန်တော်တို့ကကြည့်သွားမှာဖြစ်ပါတယ်အဲ့တော့တန်ရှင်သောဝိညာဉ်တော် ဤ ဗတ္တိဇံနဲ့တန်ရှင်သောဝိညာဉ်တော် ၌ ဗတ္တိဇံကိုကျွန်တော်တို့ကရှင်းရှင်းလင်းလင်းခွဲခြားတတ်ဖို့လိုအပ်ပါတယ်အဲ့တော့တန်ရှင်းသောဝိညာဉ်တော်၌ဗတ္တိဇံကရှိသလားဆိုတော့ကျမ်းစာထဲမှာရှိပါတယ်ကျွန်တော်ရှေ့ကဗီဒီယိုဒီမှာကျွန်တော်ကြည့်သွားသလိုပဲရှင်ယောဟန်ကနေပြီးတော့ယေရှုခရစ်တော်လာတဲ့အခါမှာတင်တို့ကိုတန်ရှင်းသောဝိညာဉ်တော်၌၎င်းမိ၌၎င်းဗတ္တိဇံပေးလိမ့်မယ်ဆိုတော့ယောဟန်ကမရှိတာကိုပြောတယ်ဆိုရင်ဒါသည်မမှန်သောအရာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကကျမ်းစာမှာရှိတဲ့အတွက်ကျွန်တော်တို့ကဒါကတော့မရှိဘူးကိုမယုံကြည်လို့မရှိပါဘူးဆိုပြီးငင်းလိုက်ဖို့မဟုတ်ဘဲနဲ့ဒီယောဟန်ပြောသွားတဲ့အရာကဘာများလဲဆိုတော့ကျွန်တော်တို့ကကြည့်ဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီနေ့မှာတော့ရည်ရွယ်ချက်ကတန်ရှင်းသောဝိညာဉ်တော် ဤ ဗတ္တိဇံနဲ့တန်ရှင်းသောဝိညာဉ်တော် ၌ ဗတ္တိဇံအကြောင်းကိုကျွန်တော်တို့ကရှင်းရှင်းလင်းလင်းခွဲခြားတတ်ဖို့လိုအပ်ပါတယ်ဆိုတာကိုပြောပြခြင်းပါတယ်အဲ့တော့တမန်တော်ဝတ္ထုအခန်းကြီး2အခန်းကြီး1အပိုင်း5ထဲမှာဗာပြောလဲဆိုတော့ဂတိတော်အချက်ဟူမူကယောဟန်သည်ရေ၌ဗတ္တိဇံကိုပေး၏တဲ့သင်တို့သည်မကြာမမြင့်မြင်တဲ့မကြာမမြင့်မီတန်ရှင်းသောဝိညာဉ်တော်၌ဗတ္တိဇံကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏အဲ့တော့ကျွန်တော်တို့ကဒီမှာပြောပြချက်အရာဆိုရင်เนาะဂတိတော်အချက်ကတဲ့ယောဟန်ကရဲ့ရေ၌ဗတ္တိဇံကိုပေးတယ်တာပေမဲ့တဲ့မကြာမီမှာသင်တို့ဟာတန်ရှင်းသောဝိညာဉ်တော်၌ဗတ္တိဇံကိုခံရမယ်အဲ့တော့ကျွန်တော်တို့ကတန်ရှင်းသောဝိညာဉ်တော်၌ဗတ္တိဇံဆိုတာတကယ်ရှိတယ်ဆိုတာကိုကျမ်းစာကဖော်ပြတာဖြစ်ပါတယ်တချို့တွေကကြတော့ဝိညာဉ်တော်ရဲ့ဆုဂျေဇုဖြစ်တော့ခြားတော့ဘာသာစကားဒီ prophet ပြုခြင်းဒီเนาะအမျိုးမျိုးသောဝိညာဉ်တော်ဝိညာဉ်တော်ဆိုပြီးတော့မှလှုပ်ဆောင်တဲ့လူတွေရဲ့လှုပ်ဆောင်ပုံဇယိုက်ကိုမကြိုက်တဲ့အတွက်တချို့တွေကဝိညာဉ်တော်ရဲ့လှုပ်ဆောင်မှုတစ်ခုလုံးကိုငင်းချပလိုက်တယ်ဒါဟာမှားယွင်းမယ်လို့ကျွန်တော်ယုံကြည်ပါတယ်ဒါကြောင့်ကျွန်တော်တို့ကကျွန်တော်တို့အတိုင်းအလွာနဲ့ယုံကြည်ခြင်းအတိုင်းအလွာနဲ့အညီကျွန်တော်တို့ဒီဝိညာဉ်တော်၌ဗတ္တိဇံဟာဘာများဖြစ်မလဲဆိုကိုကိုတိုင်ကိုခံပြီးပြီလားဆိုတာကျွန်တော်တို့ကစမ်းစစ်ဖို့အမတန်မှလိုအပ်ပါတယ်။အဲ့တော့ကျွန်တော်တို့ကဒီနေ့မှကျမ်းစာအနည်းငယ်လေးကြည့်အောင်တန်ရှင်းသောဝိညာဉ်တော်ရဲ့နော်အကြောင်းကိုကျွန်တော်ကြည့်မယ်ဆိုရင်တမန်တော်ဝတ္ထုအခန်းကြီး2အပိုင်းငယ်1ကနေတောက်လျှောက်ကိုကျွန်တော်ကနည်းနည်းလေးကြည့်ကြည့်မယ်။ပင်တီကုတ်တီပွဲနေရောက်သောအခါထိုသူအပေါင်းတို့သည်တငီတညွတ်တဲ့စီးဝေး၍နေကြ၏။ပိုင်ငယ်နှစ်မှာကိုအခါလီပြင်းမုန်တိုင်းကဲ့သို့သောအသံဤတဲ့တခဏချင်းတွင်ကောင်းငင်မှလာ၍ထိုသူတို့နေထိုင်သောအိမ်ကိုဖြည့်လေ၏တဲ့ကိုခဏချင်းတွင်ကွဲပြားသောရှာတို့သည်မီးရှာကဲ့သို့ထင်ရှား၍ထိုသူအသီးသီးတို့အပေါ်၌ပြည်နေကြ၏ထိုသူအပေါင်းတို့သည်လည်းတန်ရှင်းသောဝိညာဉ်တော်နှင့်ပြည့်၍ဝိညာဉ်တော်သည်ဟောပြောသောအခွင့်ကိုပေးတော်မူသည့်အတိုင်းအမျိုးမျိုးသောဘာသာစကားကိုပေါ်ပြောကြဤဆိုပြီးတော့မှဒီမှာကျွန်တော်တို့တွေ့ရတယ်အဲ့တော့ကျွန်တော်တို့ကဘာကိုနံပါတ်1ပြောဖို့လို့ဆိုလဲဆိုတော့ပင်ဒီကုတ်တီပွဲနေဆိုတာဝိညာဉ်တော်ပေးတဲ့နေ့ကိုပင်ဒီကုတ်တီပွဲနေလို့သတ်မှတ်လိုက်တာမဟုတ်ဘဲနဲ့ပင်ဒီကုတ်တီပွဲနေမှာဝိညာဉ်တော်ကိုပေးတာဖြစ်ပါတယ်ဆိုတော့ကိုနံပါတ်1အနေနဲ့ရှင်းလင်းစေချင်ပါတယ်အဲ့တော့ပင်ဒီကုတ်တီပင်ဒီကုတ်တီဆိုတာနဲ့တန်ရှင်းသောဝိညာဉ်တော်တခါတည်းတွဲရခြင်းမဟုတ်ဘဲနဲ့အဲ့ဒီပင်ဒီကုတ်တီပွဲနေမှာတန်ရှင်းသောဝိညာဉ်တော်ကိုပေးတာတန်ရှင်းသောဝိညာဉ်တော်ပေးတဲ့နေ့ကိုပင်ဒီကုတ်တေနေ့လို့ကျွန်တော်တို့ကသတ်မှတ်တာမဟုတ်ပါဘူး
အဲ့တော့သူတို့ကအဲ့တငိတငိတဲ့စီးဝေး၍နေကြ၏တဲ့အဲ့ဒီအချိန်မှာမှလေပြင်းမုန်တိုင်းကဲ့သို့အတန်ကတခဏချင်းမှကောင်းငင်လာပြီးတော့မှအဲ့ဒီနေရာကိုဖြေးသွားတယ်တဲ့အဲ့တော့အဲ့ဒီအချိန်မှာပဲဖြေးလာတဲ့အခါမှာသူတို့ကမီးရှာကဲ့သို့မီးဆိုတာလဲပါလာဒါကြောင့်မလို့ယောဟန်ကနေပြီးတော့မှအာတန်ရှင်သောဝိညာဉ်တော်၌၎င်းမီးနဲ့၎င်းနှစ်ချင်းပေးလိမ့်မယ်နှစ်ချင်းဆိုတာကကျွန်တော်ပြန်ပြီးပြောရမယ်ဆိုရင်တက်ကုတစုံတရားအထဲသို့ကျွန်တော်ကိုနှစ်ပလိုက်တာဖြစ်တယ်နော်မပေါ်တော့အောင်လို့ကျွန်တော်နှစ်ချင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တန်ရှင်သောဝိညာဉ်တော်၌ဗတ္တိဇံဆိုတော့ဘုရားသခင်ရဲ့အလိုတော်ကကျွန်တော်တို့အားလုံးကိုလည်းပဲဝိညာဉ်တော်၌နှစ်စီခြင်းသေးတယ်။ဒါကြောင့်မလို့တပည့်တော်ဒီကိုလုကာနောက်ဆုံးအခန်းထဲမှာယေရှုခရစ်တော်ကပြောတယ်သင်တို့ဝိညာဉ်တော်ဝါတို့အပေါင်းတို့စီကိုဧဝံဂေလိတရားဝင်ဟာဒါပေမဲ့တဲ့ဘုရားသခင်ရဲ့အဖခမေးတော်ရဲ့ဂတိတော်ကိုတော့ယေရုရှလင်မြို့၌စောင့်ကြအောင်တဲ့ကောင်းကင်အထက်ကနော်တကူတော်အဖြစ်လွှမ်းခြုံခြင်းလွှမ်းခြုံခြင်းဆိုတော့ကျွန်တော်တို့ကိုအဲ့ဒီတကူထဲကိုထည့်ပလိုက်ခြင်းတာလွမ်းချုံစေခြင်းတာလူတယောက်ကိုရေနစ်ချင်းပေးတော့ရေထဲမှာနှက်လိုက်တယ်လို့ပဲကျွန်တော်တို့ကဒီဘုရားသခင်ရဲ့အထက်ကလာတော့တကူတန်ရှင်းသောဝိညာဉ်တော်ရဲ့တကူအားဖြင့်ဘုရားခင်ဂတိတော်ဖြစ်တဲ့တန်ရှင်းသောဝိညာဉ်တော်ထဲတိုင်းကျွန်တော်ပြန်ပြီးတော့မှနှစ်ကျင်သေးတယ်ဆိုတော့ကျွန်တော်ယေရှုခရစ်တော်ပြောသွားတဲ့ရှင်လုကာနောက်ဆုံးအခန်းထဲမှာကြည့်ကြည့်ပါကျွန်တော်တို့တွေ့ရလိမ့်မယ်အဲ့တော့ကျွန်တော်တို့ကဒီမှာနည်းနည်းရှုပ်ထွေးတဲ့ဥစ္စာကအခန်းကြီးနှစ်အပိုင်းငယ်လေးတဲ့မထို့သူအပေါင်းတို့တန်ရှင်းသောဝိညာဉ်တော်နှင့်ပြည့်၍ဝိညာဉ်တော်သည်ဟောပြောသောအခွင့်ကိုပေးတော်မူသည့်အတိုင်းအမတန်မှအရေးကြီးပါသည်စာကြောင်းလေးဟာတန်ရှင်းသောဝိညာဉ်တော်ကဟောပြောခွင့်မပေးဘူးဆိုရင်ကျွန်တော်တို့သည်ဟောပြောစရာအကြောင်းမရှိပါဘူးဟောပြောစရာလည်းမလိုပါဘူးဒီနေ့ကျွန်တော်တို့ကဒီဂျမ်းပိုက်လေးပင်ဒီကုတ်တီနော်နေ့မှာပေးသောတန်ရှင်းသောဝိညာဉ်တော်အကြောင်းအချက်လေးကိုယူပြီးတော့မှတချို့အသင်းတော်တွေက doctrine လုတ်ပလိုက်တယ်ဘယ်လိုမျိုး doctrine လဲဆိုဝိညာဉ်တော်နဲ့ပြည့်ရင်တန်ရှင်းသောဝိညာဉ်တော်နော်အမျိုးမျိုးသောဘာသာစကားကိုပြောရမယ်တော့မဟုတ်ပါဘူးဝိညာဉ်တော်နဲ့ပြည့်တဲ့လူတွေမပြောတဲ့လူတွေအများကြီးရှိပါတယ်အဲ့တော့ဝိညာဉ်တော်နဲ့ပြည့်ယုံနေမှာကပဲဝိညာဉ်တော်ပြောခွင့်ကိုပေးတော်မူသည့်အတိုင်းပဲပြောရတာဖြစ်ပါတယ်နော်အဲ့တော့ဝိညာဉ်တော်ပြောတော်မူပေးတော်မူတဲ့အခွင့်အတိုင်းဆိုတော့ပါလေတင့်ကိုနော်အာတင့်ကိုအာဗမာလူမျိုးမဖြစ်ပေမဲ့တိုင်းသားလူမျိုးဖြစ်ပေမဲ့ဘုရားသခင်ကနေပါဗမာစကားကိုပြောခွင့်ပေးပြီးတော့မှထိုနည်းအားဖြင့်ဘုရားသခင်ရဲ့ကြီးမြတ်တဲ့အကြောင်းကိုကြေညာခွင့်ပေးတယ်ဆိုရင်ထိုဘာသာစကားအားဖြင့်ကြေညာပါဒါပေမဲ့ဘုရားသခင်ကနေပြီးတော့မှတခြားသောဘာသာစကားတွေနဲ့ကျွန်တော်တို့ကိုဟောပြောခွင့်ပေးတယ်ဆိုရင်လည်းဟောပြောပါအဲ့တော့ဒီနေ့မှာကျွန်တော်တို့ကအနည်းငယ်ကြည့်ချင်တယ်အမျိုးမျိုးသောဘာသာစကားအားဖြင့်ပြောကြတယ်အဲ့တော့ဒီနှစ်ခုတည်းမှာကျွန်တော်တို့နော် unknown tongues နဲ့ other tongues ဆိုပြီးတော့မှတချို့unknown tongues ဒီနော်တခြားသောဘာသာစကားတွေလို့ပြောတဲ့နော်ဝိညာဉ်တော်၌စူတောင်းခြင်းဝိညာဉ်တော်ဘာသာစကားပြောခြင်းကိုလက်မခံတဲ့လူတွေကကျမ်းစာထဲမှာတဲ့အမျိုးမျိုးသောဘာသာစကား other tongues ပဲရှိတယ် unknown tongues မရှိပါဘူးတဲ့ကြည့်ပါတယ်ကျမ်းစာထဲမှာဖတ်ကြည့်ပါမိတ်ဆွေနော် King James ဒီကိုဖတ်ကြည့်ပါ versions ဒီအများကြီးဖတ်ကြည့်ပါ unknown tongues ဒီလည်းရှိပါတယ်အဲ့တော့ဒီနေ့မှာကျွန်တော်တို့ကစင်ချင်းချင်းချင်းက unknown tongues အကြောင်းမဟုတ်သေးပဲနဲ့ဒီနေ့မှာအမျိုးမျိုးသောဘာသာစကားအကြောင်းကိုကျွန်တော်နည်းနည်းလေးပြောပြခြင်းပါအမျိုးမျိုးသောဘာသာစကားဒီလောက၌ရှိပြီးဒီမှာထိုနေ့၌ယေရုရှလင်မြို့၌ရှိသောတခြားလူတွေရဲ့ဘာသာစကားကိုပြောခြင်းတာဖြစ်ပါတယ်အဲ့တော့အဲတချို့တွေကဟုတ်တယ်အဲ့ဒါပဲပြောကြတာတဲ့ဟိုအခုလိုမျိုးဘာမှမသိရတဲ့စကားတွေပြောကြတာမဟုတ်ဘူးတဲ့ကျမ်းစာထဲမှာထပ်ရှိသေးတယ်ကျွန်တော်လူဒီနားမလည်နိုင်တော့ဘာသာစကားဖျားသခင်ကိုပြောတဲ့ဘာသာစကားရှိသေးတယ်တဲ့အဲ့တော့ရှိတယ်ဆိုကျွန်တော်တို့ကလက်မခံတာနဲ့ပဲငင်းလိုက်ဖို့မဟုတ်ပဲနဲ့လေ့လာဖို့ဖြစ်ပါတယ်အဲ့တော့ဒီနေ့မှကျွန်တော်ကနေပြောဒီလိုလေးပြောပြခြင်းတယ်အမျိုးမျိုးသောဘာသာစကားဟာ unknown tongue တဲ့တောင်မှပို့ပြီး unopen ကောင်းပါတယ်ထပ်ပြီးတော့ပြောမယ်နော်အမျိုးမျိုးသောအခြားသောဘာသာစကားတနည်းအားဖြင့် other tongues ဒီ unknown tongue တဲ့ပူပြီးတော့မှတော့မှအံ့ဩဖွယ်ကောင်းတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ unknown tongues ကဘယ်သူကမှနားမလည်ဘူးဖျားပဲနားလည်တဲ့အရာဖြစ်ပါတယ်။ဖျားသည်ကျွန်တော်တို့စိတ်ကိုဖတ်နိုင်တော်သူဖြစ်တယ်နှလုံးသားကိုဖတ်နိုင်တော်သူ unknown tongues ဆိုတာကကျွန်တော်တို့ညီးတွားပြီးတော့မှပြောတဲ့အရာဒီလေဖြစ်နိုင်ပါတယ်။ကျွန်တော်တနည်းကြရင် unknown tongues ဒီကိုလေ့လာတဲ့အခါအသေးစိတ်ကျွန်တော်ပြန်ပြောပြမယ်။အမျိုးမျိုးသောဘာသာစကားလို့ပြောတယ်တခြားသောသူတွေရဲ့ဘာသာစကားပြောခြင်းအမှန်တမ်းအံ့ဩပဲကျွန်တော်ကဒီဟာကိုဖတ်ရင်းနဲ့ကျွန်တော်ကအော်ဝိငင်တော်ဟာအံ့ဩပဲပဲဆိုပြီးတော့ကျွန်တော်ကအမြဲတမ်းကောက်ချက်ချလဲရှိပါတယ်။ဘာကြောင့်လဲဆိုတော့စဉ်းစားကြည့်နော်ကျွန်တော်ဒီမြန်မာစကားပြောတတ်တယ်နော်ချင်းစကားပြောတတ်တယ်အာဘာသာစကားတခြားတွေနည်းနည်းလေးပြောတတ်တာရှိသေးတယ်။ဒါပေမဲ့ဒီနေ့ဒီအချိန်မှာဝိငင်တော်ကကျွန်တော်အပေါ်ဆင်းသက်လာပြီးတော့မှကျွန်တော်တခါမှမသင်ယူဘူးတခါမှမကြားဘူးတဲ့ဘာသာစကားအပြင်ဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုတခြားလူကြားဘူးရအတွက်ပြောနိုင်တယ်ဆိုတော့ကျွန်တော်တရုတ်စကားလုံးဝမပြောဒါပေမဲ့ဒီအချိန်မှာဝိညာဉ်တော်ကပေးလို့တရုတ်ဘာသာစကားအားဖြင့်မွတ်နေအောင်ဖျားကောင်းမြတ်ခြင်းကိုပြောနိုင်လေဆိုရင်အဲ့ဒါဟာအမတန်းမှအံ့ဩဖွယ်ကောင်းပါတယ်။ဒါကြောင့်မလို့ကျွန်တော်တို့တချို့တွေက unknown tongues ပဲရှိတယ် other tongues မရှိဘူးလို့ပြောတဲ့လူတွေ other tongues ပင်လျင်အမတန်းမှအံ့ဩဖွယ်ကောင်းပါတယ်။သင်မသင်ယူဘူးတဲ့ဘာသာစကားသင်မကြားဘူးတဲ့ဘာသာစကားကိုဝိညာဉ်တော်ဆင်းသက်လာတဲ့အခါမှာသူများရဲ့ဘာသာစကားကိုသင်သည်ရှင်းလင်းအောင်
พยายามบ่งดอเทียนชาได้ที่พยายามจะก้าวเมื่อเช่นจังก็ลืมยารีน่าเลยตบบ่ได้ที่ตาชาตุเรียบบาดาสักหนึ่งเต็มพี่อ่อนหนึ่งเลยส่วนเอร่าฮะเจ้าก็อันอบเอก้าวหน้าพี่บาร์เลยเอร่ามีมีตัวบาดาสักother tongues ที่ unknown tongues เทตาวมาอันอบเอก้าวหน้าพี่บาร์เลยไม่สิไอ้รอจันนรุกาดีนี่มาอะไรส่วนบางกูพิจิตรน่าเลยเนาะจันนรุดีนี่พิจิตรน่าก็unknown tongues เลยชีดลู other tongues ที่พิจิตรลู่เลยชีบาร์เลยအဲ့တော့မိတ်ဆွေကလက်မခံလို့ပဲကျွန်တော်ကငင်းပယ်ဖို့မဟုတ်ပဲနဲ့ပြီးတော့မှအရေးကြီးဆုံးကပါလဲဆိုတော့ယနေ့မှာ other tongues တွေပြောတဲ့လူတွေ unknown tongues တွေပြောတဲ့လူတွေကသူတို့ဟွေငင်တော့ဟောပြောခွင့်မပေးပဲနဲ့ဟောလိုက်တဲ့အခါမှာပြောလိုက်တဲ့အခါမှာရှုပ်ထွေးမှုတွေမာရွေးမှုတွေဖြစ်လာတာဖြစ်ပါတယ်ဒီဟာဒီကောင်းသောစုကျေးဇူးတော်ဖြစ်တယ်တို့ပေမဲ့လည်းပဲဝိညာဉ်တော်ဟောပြောခွင့်ပေးတဲ့အတိုင်းကျွန်တော်ကဟောတတ်ဖို့လိုအပ်တယ်ဒီစုကျေးဇူးတွေနေရာတိုင်းမှာเนาะအုံပြတချို့တွေဆိုရင်မထိန်းနိုင်တဲ့အထိပြောကြတယ်အဲ့ဒါဒီမှားရွံ့စုကျေးဇူးအားလုံးတို့ဒီကျွန်တော်တို့ထိန်းနိုင်တယ်ဥပမာဆိုဆိုတင်ကပေးကမ်းခြင်းစုကျေးဇူးရထားတယ်ဆိုရင်တင်မထိန်းနိုင်လောက်အောင်ကိုအိတ်ကထိတ်ကပတ်စံတွေပြောင်းသွားအောင်ပေးတယ်ဆိုတာမရှိပါဘူးမိတ်ဆွေဒါဒီမထိန်းနိုင်ဘူးဝိညာဉ်တော်၌ကျင်နေတဲ့အခါမှာကျွန်တော်တို့ထိန်းလို့မရတော့ဘူးဆိုတော့မှားတာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဝိညာဉ်တော်ဒီရှုပ်ထွေးစေတော့ဖျားမဟုတ်ဘူးရှင်းလင်းသောသဘောနဲ့ရှိတဲ့ဖျားသခင်ဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဝိညာဉ်တော်ရဲ့เนาะပြောခွင့်အတိုင်းပြောတဲ့အသင်းတော်တွေပြောတဲ့လူတွေပုဂ္ဂိုလ်တွေအစုအဝေးတွေမှာနမိတ်လက္ခဏာတွေအော်ဝေတွေတွေ့ရလိမ့်မယ်။ဒါပေမဲ့ဝိညာဉ်တော်ပြောခွင့်မပေးတဲ့အဖွဲ့တွေအစည်းတွေเนาะအသင်းတော်တွေလူတွေကြားထဲမှာဝိညာဉ်တော်ပြောခွင့်မပေးဘဲနဲ့ဇွတ်ပြီးတော့မှတန်းပြီးတော့မှဒါတွေပြောလို့ကောင်းတဲ့အရာမရရင်တော့ဘလို့ဖြစ်တယ်ဆိုတော့မှားရွံ့စွာတုန်သင်တဲ့နေရာဒီမှာရှုပ်ထွေးမှုတွေ့လိမ့်မယ်။ဒါကြောင့်မို့မိတ်ဆွေရဲ့နေ့မှာအန်အော်ဝေတွေ့တယ်ဆိုရင်ဒါဖရာသခင်ကိုပြောခွင့်ပေးတာဖြစ်တယ်။ချုပ်ထွေးမှုတွေ့တယ်ဆိုရင်သင်သည်ဒါသည်ဘုရားသခင်မဟုတ်လောက်ဘူးလို့ကျွန်တော်ကကောက်ချက်ချလို့ရတယ်။ဒါပေမဲ့စီရင်လို့တော့မရဘူး။အဲကြောင့်မလို့ယနေ့မှကျွန်တော်ကနေပြီးတော့မှဒါလေးနဲ့အဆုံးသတ်ခြင်းတယ်။ယန္တူကသာလျင်သင်ကိုမကောင်းတဲ့လက်ဆောင်ပေးလိမ့်မယ်။နော်ယန္တူကသာလျင်သင်ကိုမကောင်းတဲ့သင်ကိုအန္တရာယ်ပြုမဲ့သင်ကိုအဆက်ကွဲစေမဲ့သင်ကိုချက်စရာဖြစ်စေမဲ့လက်ဆောင်ပေးလိမ့်မယ်။ဒါပေမဲ့သင်ကိုချစ်တဲ့အထူးသဖြင့်ကောင်းကင်ဘုံမှာရှိတဲ့အဖခမင်းတော်တင့်ကိုချစ်တယ်။အဲ့ဒီဖခင်ကကျွန်တော်တို့ကိုဘယ်တော့မှမရှုပ်ထွေးစေမဲ့ဆုကျေးဇူးကျွန်တော်တို့အတွက်အကျိုးမရှိမဲ့ဆုကျေးဇူးကိုမပေးဘူးဆိုတာဒီနေ့မှယုံကြည်စေခြင်း ਨੇ ။ကောင်းကင်မှာရှိတဲ့အဖကကောင်းတဲ့ဆုကျေးဇူးကိုပေးတယ်။ Every good and perfect gifts comes from God. ကောင်းတဲ့ဆုကျေးဇူးကောင်းတဲ့လက်ဆောင်တွေနော်ပြည့်ပြည့်စုံတဲ့လက်ဆောင်တွေအားလုံးကအဖခမင်းတော်ထံကလာတာဖြစ်ပါတယ်။တကယ်လို့တန်ရှင်းသောဝိညာဉ်တော်ဟာကျွန်တော်တို့အတွက်အကျိုးမရှိဘူးเนาะကျွန်တော်တို့အတွက်မကောင်းတဲ့အရာစင်ဖခမေးတော်ကလုံးဝပေးမှာမဟုတ်ပါဘူးယေရှုခရစ်တော်ကလည်းပဲသူ့ရဲ့တပည့်တော်တွေကိုယေရုရှလင်မြို့မှာစောင့်ပါအောင်အဲ့ဒီအရာတွေလာတဲ့အထိစောင့်ပါအောင်လို့မကောင်းတဲ့အရာဆိုပြောမှာမဟုတ်ပါဘူးဒါကြောင့်မလို့ဒီစုဂျေစုဟာမရှိဘူးလို့ကျွန်တော်တို့မငင်းပဲနဲ့ကျွန်တော်တို့နှလုံးသားထဲကနေပေါ်လို့ပြောတယ်လို့တောင်းတဖို့ရန်အတွက်အမတမ်းမှကောင်းတဲ့စုကျေးဇူးဖြစ်ပါတယ်ဒါကြောင့်လို့မိတ်ဆွေယနေ့မှကိုယ့်ရဲ့စိတ်ကပိတ်ထားတယ်တခြားသောဘာစကားတွေနော် other tongues တွေ unknown tongues တွေဝိညာဉ်တော်ရဲ့အလုပ်ဒီမှာလုံးလုံးပိတ်ထားတယ်ဆိုဒီနေ့မှနှလုံးသားလေးဖွင့်ကြည့်ပါဘုရားသခင်ကသင်ကိုဖွင့်ပြခြင်းနဲ့အရာတွေအများကြီးရှိလိမ့်မယ်ဒါကြောင့်မလို့ဒီနေ့မှသရှင်သောဝိညာဉ်တော်ဤပတ္တိဇံနဲ့သရှင်သောဝိညာဉ်တော်၌ပတ္တိဇံဆိုတာနှစ်မျိုးရှိတယ်ဆိုတာကိုပြောပြခြင်းနဲ့ပြီးတော့မှဒီအခြားသောဘာသာစကား other tongues တွေနော် unknown tongues တွေ other tongues ကပို့ပြီးတော့မှတော့အံ့ဩပွဲကောင်းတာဖြစ်ပါတယ်တမန်တော်ဝတ္ထုအခန်းကြီး1တဲမှာဒီလူတွေတပည့်တော်ဒီအယောက်120လောက်ပြောတဲ့ဘာသာစကားဟာသူတပားတွေနားလည်တဲ့ဘာသာစကားဖြစ်တယ်သူတို့မသိင်ယူဘူးတဲ့ဘာသာစကားကိုသူတို့အယံကျွမ်းအောင်ပြောနိုင်ခြင်းဟာလည်းပဲဝိညာဉ်တော်ရဲ့အံ့ဩပွဲဖြစ်ပါတယ်မိတ်ဆွေယနေ့ဒါကြောင့်မလို့ဝိညာဉ်တော်ကတင့်ကိုအံ့ဩပွဲတွေပေးခြင်းနဲ့နော်သူ့ရဲ့နိုင်ငံတော်သားရဲ့ကျေပြန့်ဖို့ရတဲ့ဆုလက်ဆောင်ပေးခြင်းနဲ့တင့်ရဲ့အသက်တာသာ၍နော်အာထိရောက်လာဖို့ရတဲ့ဝိညာဉ်တော်ကနေပြီးတော့မှထူးခြားတဲ့အရာတွေအံ့ဩပွဲတွေပေးခြင်းနဲ့ဆိုတာကိုယနေ့ကနှလုံးသားဖွင့်ပြီးတော့မှစတင်ပြီးတော့မှလေ့လာကြည့်ပါဖခင်ရှင်ဒီတန်ရှင်သောဝိညာဉ်တော်အဖြစ်ကောင်းတဲ့ဆုလက်ဆောင်တွေကောင်းတဲ့အရာတွေကိုပေးအောင်မယ်ဆိုတာကိုယုံကြည်နဲ့အသက်ရှင်ဖို့ရတဲ့ပြန်ပြီးတော့မှမျှဝေခြင်းပါတယ်ဖခင်ရှင်ကောင်းကြီးပေးပါစေ